Photoshop download လုပ်ပြီးဆိုရင်တော့laptop မှာ command space နှိပ်ပြီးတော့ terminal ရှာပြီးရင် terminal ထဲဝင်လိုက်ပေါ့နော် terminal ထဲကိုဝင်ပြီးရင် sudo space ချမယ်ပြီးရင် spctl space master minus disable အဲ့လိုနှိပ်ပြီး enter ခေါက်လိုက်ပေါ့နော်ပြီးရင်တော့ password လေး laptop ရဲ့ password လေးထည့်လိုက်ပေါ့နော်ပြီးရင် enter ခေါက်အဲ့ဆိုရပြီဒီစိပဲဖြစ်သွားတော့ပိတ်လိုက်ပိတ်ပြီးပြီဆိုရင် Wi-Fi လေးကိုအရင်ဆုံးပိတ်ထားဖို့လိုပါတယ် zip ပြီးရင်ခုန download လုပ်ထားတဲ့ file လေးကိုတွားလိုက်ပေါ့နော် folder ပေါ့နော် folder ထဲမှာ install ဆိုတာလေးရှိလိမ့်မယ်ပေါ့ install ဆိုတာလေးကို double click နှိပ်လိုက်ပါ double click နှိပ်ပြီးရင်မှာ laptop ရဲ့ password လေးကိုရိုက်ပေးပေါ့နော် laptop password ပြီးရင် okay နှိပ်လိုက်ပါ language change လို့ရတယ်ပေါ့နော်မ change ရင်တော့ continue to set နှိပ်ပါပြီးရင်စောင့်ပေးရပါတယ်ဒါကြတော့နည်းကြာတာပေါ့နော်ခဏဆောင်လိုက်ပါဗျာမတားရုံကြာအောင်ပြီးတော့ရင် close နှိပ်ပြီးတော့ပိတ်လိုက်ပါဒါလေးပြီးရင်တော့ crack လုပ်ပါမယ် crack လုပ်မယ်ဆိုရင်အဲ့ဒီ notify လေးကို double click နှိပ်လိုက်ပါပြီး continue ဆိုတာလေးကိုနှိပ်ပေးပါ continue ထပ်ဆက်နှိပ်ပါ install နှိပ်လိုက်ပါပြီး password laptop password လေးရိုက်ပေးပါပြီး enter ခေါက်လိုက်ပါcrack လုပ်ပြီးတော့ပါပြီ close နှိပ်ပါ okay ဒါ keep လုပ်ထားရရတယ်ပေါ့နော် move to trash နှိပ်လိုက်တယ်ဒါပြီးရင်တော့ app ထဲဝင်လို့ရ app ထဲဝင်မယ်ဆိုရင်တော့ Wi-Fi လေးကိုပြန်ဖွင့်ပေးရတယ်ဗျ okay Wi-Fi ချပြီးဆိုတော့ app ထဲပြန်ဝင်မယ်အဲ့မှာဒီဒါလေးပေါ်လာမှာဆိုရင် laptop password လေးနှိပ်ပြီး always allow ဆိုတာလေးကိုနှိပ်ပေးပါဗျဒါဆိုရင်တော့ရတော့ပါပြီ